အားလုံးပဲမင်္ဂလာပါရှင်ဒီတစ်ပတ်မှာတော့အိမ်မှာနေရင်လွယ်လွယ်ကူကူလုပ်စားလို့ရတဲ့ဟင်းတုပ်လေးကိုလုပ်ပြပေးသွားမှာဖြစ်ပါတယ်ရှင်ဟင်းတုပ်စားလုပ်ဖို့အတွက်အရင်ဆုံးစမ်းမုန်းထည့်မယ်နော်ကောင်းညှင်းမုန့်နဲ့ငယ်ထည့်ပါမယ်ဟင်းတုပ်မှာအရေးကြီးဆုံးကတော့စက်သုံးမိပေါ့နော်ဟင်းတုပ်မှာမိုးကမပေါင်ဖြစ်တော့မဟုတ်ဘူးဒါပေမဲ့ကိုကြိုက်တဲ့ຢာလေးထည့်ပြီးလုပ်လို့ရပါတယ်ဒါကတော့ကြက်သားကိုကြိတ်ထားတာပေါ့နော်ဒီနေရာမှာဝက်သားထည့်လို့လည်းရတယ်ပဲငယ်မြိုင်နဲ့ငယ်ထည့်ပါမယ်မုံနစ်ကိုပြပြလေးလုံးမှာဆိုတော့ရေနည်းနည်းချင်းစီထည့်ပေးမယ်နော်စားနဲ့ငယ်ထည့်ပါမယ်အသားရဲ့ချိုတယ်လေးရနဲ့အောင်ဟင်းခတ်မထည့်တော့ဘူးနော်ဟင်းတော့လုပ်ဖို့အတွက်အရင်ဦးဆုံးငပြောရက်ကိုရေနည်းနည်းထည့်ပါမယ်ငပြောရက်ကိုရေရင်းနဲ့မပြုတ်ချင်ဘူးဆိုရင်နေလန်းလို့လည်းရရနော်အဓိကကပျော့လေးဖြစ်နေရပြီကဲခုဆိုရင်ငပြောဘက်ကိုရင်တွေဖက်ပြီးသွားပြီဆိုတော့ဟင်းလုံးဆောက်လိုက်မယ်နော်ငပြောဘက်ကိုစီအနှဲငယ်တုပ်ပေးရပါမယ်ကဲထုတ်ပါမယ်ခုဆိုရင်ဟင်းတုပ်တွေထုတ်ပြီးသွားပြီဆိုတော့အစပြီးပေါင်းတော့မယ်နော်ဟင်းတုပ်လေးတွေနူးနေအောင်မိနစ်30စက္ကန့်ပေါင်းပေးရပါမယ်ရုပ်သီးစစ်ချက်လေးဆန်းပေးမယ်နော်စက်သွမျိုးစစ်ချက်မွေးလေးပွားနေဆက်လေးပါမယ်ခုဆိုရင်ဟင်းတုပ်လေးရပါပြီညှစ်ကြည့်ပါမယ်စီချက်လေးနဲ့ဆိုတော့အနံလေးကမှုေးပြီးအရင်စားလို့ကောင်းတယ်အိမ်မှာလေးလည်းလုပ်စားကြည့်ကြနော်